အားလုံးပဲမင်္ဂလာပါ Upgraded Self Channel မှာကြိုဆိုပါရစေ။တတိယကဘာစစ်ကြီးဖြစ်တော်မယ်ဆိုရင်တူနိုင်မရတဲ့ဆင်းရဲဒုက္ခတွေတွေ့ရလိမ့်မယ်။တန်းနေချီသောလူများပြောင်းရွှေ့နေထိုင်ကြပြီးစားနေရိတ်ခါအလွန်ရှားပါခြင်းထို့ပြင်အခြေခံစီမံခန့်ခွဲမှုများပြတ်တောက်သွားမည်။ဖိတိန်နှင့်အမေရိကန်တို့သည်အရှိအလေပိုင်းနှင့်တိုက်ပွဲတွင်တဖြည်းဖြည်းပါဝင်လာတကယ်သို့ယူကရိန်းနှင့်ပဋိပက္ခပြင်းထန်လာချိန်တွင်တရုတ်ကထိုင်ဝမ်ကိုတိုက်ခိုက်ရန်ကြိုးပမ်းနေခြင်းတတိယကမ္ဘာစစ်နှင့်ပတ်သက်သည့်တီအိုရီများသည့်အချိန်တိုင်းတွင်မြင့်မားနေပါသည်မည်သို့ပင်ဆိုစေကမူကျွန်ုပ်တို့သည်တတိယကမ္ဘာစစ်ဖြစ်နိုင်ခြေစီသို့ဦးတည်၍လျားနေတကယ်သို့ကမ္ဘာပေါ်တွင်အကာအကွယ်ပေးထားသောနေရာများရှိမရှိကိုလူများကတွေးတောနေကြပါသည်ကံကောင်းထောက်မစွာနိုင်ငံရေးအရာပတ်မလိုက်သောကျိုးများပါဝင်အချို့သောခိုးလုံရာရှိပါသည်လူဦးရေနေသောနိုင်ငံငယ်များနှင့်ကမ္ဘာတစ်ဟဇာတဖြစ်မှုကိုရေးခြင်းတွင်အဆင်ပြေဆုံးနိုင်ငံများဖီဂျီကျိုးနိုင်ငံသည်နေဤအနီးဆုံးအိမ်နီးချင်းဩစတေးလျမှမိုင်1900အကွာပစိဖိတ်အနောက်တောင်ပိုင်းတွင်စွန့်ပစ်ထားသောတစိတ်တပိုင်းတွင်မျိုးနေပါသည်ဒီဤအထူးကျန်မှုနှင့်စစ်သက်ဆိုင်ရာနည်းလမ်းများကင်းမဲ့ခြင်းစစ်သား6000များသာရှိသောစစ်တပ်ငယ်သည်ကဘာလုံးဆိုင်ရာတဟဇာတာဖြစ်မှုတွင်အချိန်များစုကိုအစင်းသတ်မှတ်နိုင်သည်ဟုဆိုလိုသည်ထို့ပြင်ဖီဂျီသည်ကျွေးဝသောတတော်များမျိုးစာကောင်းသောမြင်များတထုတက်များနှင့်နားများနေထိုင်ရာနေရာဖြစ်သောကြောင့်ဤသည် Apocalypse စစ်သက်မှုကိုခံနိုင်ရှိရန်အကောင်းဆုံးနေရာတစ်ခုဖြစ်သည်တူဘာလူသည်ဖီဂျီ၏မြောက်ဘက်မူဝေးသောကျွန်းငယ်တစ်ခုဖြစ်သည်ပစိဖိတ်သမုဒ္ဒရာအနောက်တောင်ပိုင်းတွင်တည်ရှိသည်ကျွန်းတွင်လူဦးရေ11000များသာရှိသည်အုတ်မြစ်များပျောက်ဆုံးနေကရှားပါးသောသမယိုကျပိုင်ဆိုင်မှုများသာရှိသည်ကမ္ဘာလုံးဆိုင်ရာပဋိပက္ခဖြစ်စဉ်တွင်ကံမကောင်းအကြောင်းမလားသည့်ပြစ်မှတ်တစ်ခုဖြစ်လာခဲ့သည်နယူးဇီလန်၏နိုင်ငံတကာမဟာဗျူဟာအရကမ္ဘာပေါ်ရှိမြေသီးလက်နက်ကိုင်ပိုင်ဆိုင်မှုမှကင်းဝေးပြီးနျူကလ িয়ার လက်နက်မရှိခြင်းကြောင့်ကမ္ဘာတစ်ဟဇာတဖြစ်မှုစည်းရင်းတွင်ဒုတိယနေရာတွင်ရက်တည်လျက်ရှိသည်ထို့ပြင်ဂင်းဤတောင်ဆောင်ရှုခင်းသည်ဝေးကွာသောအနာဂတ်တွင်ပြက်ကွယ်သွားမည်မဖြစ်နိုင်သောဖြစ်ရပ်များတွင်နေထိုင်သူများအားစံပြအာမခံပေးသည်နယူးဇီလန်တွင်နေထိုင်သူများအတွက်အာဟာရလုံလောက်စွာထောက်ပံ့ပေးရန်အခြေအနေများရှိပြီးနယူးဇီလန်သည်ပင်လယ်နှင့်ကပ်လျက်ရှိသည်နျူကလ িয়ার ပဋိပက္ခဖြစ်ပွားပါကနယူးဇီလန်ဒုက္ခရောက်မှုဖြစ်သည်အင်ဒိုနီးရှားသည်ရေကူးရအဖြစ်ကမ္ဘာဥပဒေပြည်ရေးဆိုင်ရာကိစ္စရပ်များတွင်ဗတ်မလိုက်ဘဲရက်တိချက်ရှိသည်1948ခုနှစ်တွင်အင်ဒိုနီးရှားနိုင်ငံ၏အမတ်ရစရာအကောင်းဆုံးသမ္မတသည်အင်ဒိုနီးရှား၏နိုင်ငံတကာမဟာဗျူဟာကိုကြီးညွှန်းရန်အတွက်လွတ်လပ်မှုနှင့်တက်ကြွမှုပူသောအသုံးအနှုန်းကိုတည်ထွင်ခဲ့သည်အင်ဒိုနီးရှားသည်ဤနိုင်ငံခြားဆက်ဆံရေးတွင်ကိုယ်ပိုင်အုပ်ချုပ်ခွင့်ဖြင့်လှုပ်ဆောင်ခဲ့ပြီးကမ္ဘာတဟဇာတဖြစ်မှုဖွံ့ဖြိုးတိုးတက်ရေးနှင့်ပတ်သက်၍ရေကူးရအဖြစ်စိုးရိမ်ပူပန်ခဲ့သည်အင်ဒိုနီးရှားကျွန်းစုသည်နှစ်ပေါင်းများစွာခြေလက်ဖွံ့ဖြိုးရေးကိုလည်းတွေ့ကြုံခဲ့ရပြီးဒင်းတို့သည်တွင်းကုန်များပေါ်တွင်မိခိုမနေဘဲကမ္ဘာကုန်သွယ်ရေးအဆုံးသတ်မှုကိုကြံ့ကြံ့ခံရင်ဆိုင်ခဲ့ရသည်ဘူတန်စီလုံးညွတ်သောနိုင်ငံတို့ဖြစ်တည်လာပြီးနောက်ဘူတန်သည်မြေပြင်အငင်းပွားမှုများတွင်မဆိုးကြားနေစာပြူလာသည်ဒီနိုင်ငံတကာမဟာဗျူဟာကြောင့်ဂင်းသည်ကမ္ဘာတစ်ဟဇာတဖြစ်မှုစာရန်တွင်မကြာခဏထင်ရှားသည်ဘူတန်သည်ကမ္ဘာပေါ်တွင်အဆုံဖြားရှိဆုံးကုန်းတွင်းပိုင်းနှင့်တောင်ကုန်းအများစုဖြစ်ကာနိုင်ငံအတွက်လုံခြုံရေးအလွတ်တစ်ထပ်တိုးပေးသည်ဆွစ်ဇာလန်တစ်ဟဇာတဖြစ်မှုကိုတွေးတော့ရရင်ဆွစ်ဇာလန်သည်အလွတ်မှုဆုံးနိုင်ငံဖြစ်နိုင်သည်ရာစုနှစ်နှစ်ခုနီးပါးကြာအောင်ဆွစ်ဇာလန်သည်ဂင်း၏ကြံ့ခိုင်သောပတ်မလိုက်သောရည်တည်ချက်ကြောင့်ကြည်ကြည်ပြန့်ပြန့်နာမည်ကြီးခဲ့သည်ထို့ပြင်မလုံလောက်ပါကဆွစ်ဇာလန်နိုင်ငံ၏ကျန်းသာသောမြေပြင်သည်ဂင်းအားလုံခြုံရေးအမြောက်များပေးဆောင်ပြီးဂင်းတွင်အနုမြူဘုံအမိုးကများစွာလည်းရှိသည်တောင်အာဖရိကနိုင်ငံသည်အနောက်နိုင်ငံများ၏လွှမ်းမိုးမှုကိုရှောင်ရှားရန်အပြင်းထန်ကြိုးစားလှုပ်ဆောင်ခဲ့ပြီးယခုအခါအဆိုပါကြိုးပမ်းအားထုတ်မှုအားပြပြောက်ရန်အချိန်ကြာရောက်နေပြီဖြစ်သည်ထို့ပြင်တိုင်းပြည်တွင်စားနပ်ရိက္ခာတိနဲ့အမြောက်များရင်းကျက်သောမြေအမြောက်များနှင့်ရေရင်းမြစ်အသစ်များစွာရှိသည်ထိုကိပ်တောင်၏အစစ်မြစ်အခြေခံအဆောက်အုံတို့ပေါင်းထည့်လိုက်ပြီးကမ္ဘာကြီးအဆုံးသတ်သွားသောအခါတွင်ဖုံးကွယ်ရန်ပြည့်ပြည့်စုံသောနေရာတစ်ခုရှိသည်အိုက်စ်လန်
ကမ္ဘာပေါ်တွင်အငြိမ်းဆုံးနိုင်ငံအဖြစ်အိုက်စလန်သည်ကမ္ဘာတဟဇာတာဖြစ်မှုစာတမ်းတွင်ထိပ်ဆုံးမှရပ်တည်ခဲ့သည်ထို့အပြင်ဂင်းသည်ရေအိမ်ကြီးချင်းများနှင့်အထူးသဖြင့်ကမ္ဘာတဝန်းတွင်ပြည်ပခအများဆုံးဖြစ်ပွားနေသောအင်အားကြီးနိုင်ငံများနှင့်ဝေးကွာသည်အလားတူပင်အိုက်စလန်သည်ဒီအတိအနဝအရင်းမြစ်များနှင့်ရေရှိတည်တံ့သောစွမ်းအင်ဖြင့်အခြားနိုင်ငံများအပေါ်တွင်မိခိုးနေစရာမလိုဘဲအိုက်စလန်သည်နည်းလမ်းများစွာဖြင့်တည်ခြားရပ်တည်နေသည်အနာတိကကမ္ဘာ၏မြောက်ဘက်စွန်းတွင်တတိယကမ္ဘာစစ်အတွင်းအလုံးကြုံဆုံးနေရာဟုတင်တွေးနိုင်မည်ဖြစ်သည်အဆုံးမရှိသောပင်ကွင်းစုများကြားတွင်တင်သည်ကြိုးကြောင်းစီလျော်သောစိုက်တစ်ခုတွင်အနားယူနိုင်ပြီးချိန်ချောက်မှုနောက်ဆုံးတွင်ပြီးဆုံးမည်ဟုယုံကြည်ပါတို့တော့တိုက်ကြီးတွင်စားနေရိတ်ခါရှားပါလာတော့ကြောင့်ချိန်ချောက်မှုမှာနောက်ဆုံးတွင်ပြီးဆုံးမည်ဖြစ်သည်အာဂျင်တီးနာတောင်အမေရိကပရဒီတူသည်အနုမြူပဋိပက္ခအပီးတွင်မျက်မှောက်ခေါင်းပေါင်းမှုအခမ်းအနားဆုံးနေရာများထဲမှတစ်ခုဖြစ်သည်အနုမြူဘုံအလုံးတရာမှမိကိုများသည်လေအောင်ကြီးဘုံပိတ်ဆို့ကာတိနံ့များပျက်စီးခြင်းတို့ဥတည်စေသည်အာဂျင်တီးနာသည်လက်ရှိတွင်ဂျုံနှင့်ဆင်တူသောဘေးကင်းသောရေသိမ်းမှုကိုတီးထွင်နေရာကြောင့်အာဂျင်တီးနာကဒီလိုအဖြစ်ပြက်တွေကိုရှောင်ရှားနိုင်ပါတယ်ချီလီချီလီသည်အထွတ်နှုန်းနှင့်ပုံသေးပိုင်ဆိုင်မှုများတွင်ပုံမိုကောင်းမွန်စွာလုပ်ဆောင်နိုင်ရုံသာမကကုန်းမြေပေါ်တွင်အဖွံ့ဖြိုးဆုံးနိုင်ငံတွေထဲကတစ်ခုလည်းဖြစ်နိုင်ပါတယ်ယနေ့ကမ္ဘာ၏အခြားနေရာများတွင်စစ်ပွဲများဖြစ်ပွားနေရဆိုပါစို့မိမိကိုယ်ကိုကူညီနိုင်တဲ့အခြေခံအုတ်မြစ်များ၊ပြည်ထွင်ဆန်းသင့်မှုများနဲ့ပိုင်ဆိုင်မှုများရှိပါတယ်။ Greenland ဒိန်းမတ်၏ Greenland သည်လူဦးရေကျေပါသည်။ဝေးလံခေါင်းတည်သောမင်းကြီးများသောမြေပြင်အနေအထားနှင့်နိုင်ငံရေးအရာကြားနေပုံပြီး Iceland နှင့်ဆင်တူသည်။ဂင်းသည်ဆံပြက်စစ်ဘေးကိုလုံရာတစ်ခုဖြစ်ပါတယ်။ Greenland သည်ဥရောပနိုင်ငံဖြစ်တော်လဲသွားလာရန်ခက်ခဲပြီးနေပယ်သည်ရေစရာကောင်းလောက်အောင်ကြီးမားသည်။တတိယကမ္ဘာစစ်ကြီးဖြစ်တော့ဘာဖြစ်မလဲကမ္ဘာလုံးဆိုင်ရာတင်းမာမှုတွေမြင့်တက်လာတာနဲ့အမျှရုရှားတရုတ်အရှိအလယ်ပိုင်းအီရန်နဲ့မြောက်ကိုရီးယားတို့သည်ပြည်ပခအားလုံးအတွက်အကြီးအကျယ်များဖြစ်လာနိုင်ပြီးဖိတိန်စစ်သားများပါဝင်လာမည်ကိုစိုးရိမ်မှုများရှိလာခဲ့သည်ရီတပ်ပူဟောင်းအကြီးအကဲတဦးဖြစ်သည့်ရီတပ်မူဝော့ဝက်စကာသစံတရင်းစာသူပြောကြားခဲ့သည်ဒီလိုအနေရကြီးပြီးမငြိမ်မသက်ဖြစ်နေတဲ့ကဘာကြီးကိုကျွန်တော်တခါမှမမြင်ဘူးအစောပိုင်းတွင်ဗီတိန်လုံချုံရေးဝန်ကြီးရှာဖူကကဘာကြီးသည်စစ်ကြိုဒုတိယအဆင့်သို့ရောက်နေပြီဟုသတိပေးခဲ့ပါသည်မိကောအစ်စ်တွင်နင်းကဗီတိန်နှင့်ဒီမဟာမင်းများအားအကာအကွယ်များဆိုင်ရာသုံးစည်းများတူးမြင့်ရန်တိုက်တွန်းခဲ့သည်တဟဇာတာအမျက်ဆုံးများကာလရောက်နေပြီဟုတောင်းဆိုခဲ့သည်နားနှင့်အတွင်းမှာရုရှားတရုတ်အီရန်နဲ့မြောက်ကိုရီးယားတို့အပါအဝင်နေရာအသီးသီးတွင်စိန်ခေါ်မှုတွေအများကြီးရှိနိုင်တယ်လို့အင်္ဂါပြန်လည်သုံးသပ်ထားပါတယ်ယနေ့ခေတ်တိုးတက်မှုများနဲ့တိုက်ပွဲများတွင်စံတစ်တီထွင်မှုတိုးတက်မှုနှင့်အတူကမ္ဘာလုံးဆိုင်ရာပဋိပက္ခသည်လူသားမျိုးနွယ်ပေါ်ဆိုးရွားသောအကျိုးဆက်များဖြစ်ပေါ်စေနိုင်သည်သူနိုင်မရှင်နိုင်သောဆင်းရဲဒုက္ခဝေဒနာခံစားရမှုများတန်းနှင့်ချီတော်လူများအိုးမဲ့အိမ်မဲ့များဖြစ်ခြင်းစားနေရိတ်ခါမလုံလောက်မှုနှင့်အခြေခံအုပ်ချုပ်ရေးကိုအနောက်ရှက်ပေးခြင်းတို့ကိုကျွန်ုပ်တို့မြင်တွေ့နိုင်ပွဲရှိသည်နျူကလ িয়ার ဘုံးကိုအသုံးပြုသည်ဖြစ်စေမသုံးစွဲသည်ဖြစ်စေဒဏ်ရာများအများအပြားပေါ်လာလိမ့်မည်ပြီးတော့ဒဏ်ရာတွေကိုကင်တွယ်ဖြည့်ရှင်းနိုင်စွာတဖြည်းဖြည်းလျော့နည်းလာမည်ဥစ္စာယောဂများသည့်ကဘာကိုရိုက်ခတ်လာမည်ဖြစ်ပြီးကျွန်ုပ်တို့၏မူပေါင်းသည်ကြီးမားစွာထိခိုက်နိုင်မည်ဖြစ်သည်။အမေရိကန်နှင့်ရုရှားတို့ကြားအနုမြူပဋိပက္ခဖြစ်ပွားချိန်တွင်စစ်သွေးကြွနိုင်ငံများဥရောပနှင့်တရုတ်နိုင်ငံတို့သည်ယင်းတို့၏လူမျိုးရေး99%ရာခိုင်နှုန်းသည်မီလီယံအတွင်းသေဆုံးဖွယ်ရှိသည်။ဒီနေ့ဒီအထိပဲမျှဝေလိုက်ပါရစေ။ကြည့်ရှုမှုအတွက်ကျေးဇူးတင်ပါတယ်။နောက်ဗီဒီယိုမှာပြန်ဆုံကြမယ်။